နေ့ရက်စဉ်ဘုရားသခင်နှင့်တွေ့ထိပ်ခံစားခြင်းမေလ29ရက်တရိပ်မထားဘဲပြောသောစကားလုံးတိုင်းလူတို့သည်အကျိုးမဲ့သောစကားကိုပြောသမျှအတွက်တရားဆုံးဖြတ်သောနေ့၌စစ်ကြောခြင်းကိုခံရကြလတ္တံမဿဲအခန်းကြီး12အငယ်36ကျွန်တို့အကျိုးမဲ့ပြောသောစကားနှင့်ပတ်သက်၍သခင်ယေရှုသည်ရှင်းလင်းစွာမိန့်တော်မူခဲ့တော်လေကိုယ်တော်ဤတရီပေးချက်ကိုကျွန်ုပ်တို့သည်မကြာခဏတရီမပြုတ်ဘဲနေတတ်ကြသည်ယေရှုသည်အချင်းနေသောစကားတိုင်းအတွက်တရားစီရင်ရာနေ၌စရင်ရှင်းရမည့်အချိန်ရှိလိမ့်မည်ဟုပြောခဲ့သည်ငြင်းငြံသောစကားယုံညံ့သောအတုံးအနှုံးပြောသောရှာကိုယေရှုရှုံချသည်ကိုကျွန်ုပ်တို့မျှော်လင့်နိုင်မည်ဖြစ်တော်လဲအချင်းနှင့်အကျိုးမရှိသောစကားပြောခြင်းအတွက်ကျွန်ုပ်တို့မိတို့မျှော်လင့်ကြမည်နီအကျိုးမဲ့စကားပြောခြင်းဆိုသည်မှာအခြားသူများအပေါ်မိသူအကျိုးသက်ရောက်မှုရှိသည်ကိုစိုးရင်ပူပန်ခြင်းမရှိဘဲကျွန်ုပ်တို့ပေါ်ပေါ်ဆဆပြောသောစကားများဖြစ်သည်ကျွန်ုပ်တို့ရှာကြောင့်ပြုတ်လုတော့အပြစ်များသည်တေးမွှားသောအပြစ်များသာဖြစ်သည်ဖျားသခင်လိလျူရှုပေးမည့်အပြစ်များဖြစ်သည်ဟုကျွန်ုပ်တို့အလျင်မြန်ယူဆတတ်ကြသည်သို့သောကျွန်ုပ်တို့နှုတ်မှထွက်သောစကားများသည်ကျွန်ုပ်တို့စိတ်နှလုံးအခြေအနေကိုကြည်လင်ပြတ်သားစွာပုံဖော်ပေးသောကြောင့်ကျွန်ုပ်တို့နှုတ်ထွက်စကားများ၏ပျက်စီးစေတတ်သောသဘောတဘာဝကိုယေရှုသည်အပြည့်အဝနားလည်သဘောပေါက်ထားပါသည်။မဿဲအခန်းကြီး15အငယ်19မှ20စောကားပုတ်ခတ်သောစကားကိုပြောရန်စွန့်စားခြင်းထက်နှုတ်ဆက်၍စကားနည်းနည်းသာပြောခြင်းသည်သာ၍ကောင်းသည်ဟုတုတ်တန်ကျမ်းကအားပေးထားပါသည်။တုတ်တန်ကျန်အခန်းကြီး19အငယ်28ကျွန်ုပ်တို့တွင်ထူးထူးခြားခြားပြောရန်စကားမရှိသည့်အခါထိခိုက်စေသောစကားများနှင့်အကျိုးမဲ့အပြင်းပြစကားများကိုပြောဆိုရန်မကြာခဏတွေးဆောင်ခြင်းကိုကျွန်ုပ်တို့ခံရကြပါသည်ကျွန်ုပ်တို့သည်အကျိုးမဲ့စကားများပြောဆိုရာတွင်အချိန်ကိုပို၍ကြာကြာအသုံးပြုလေနာကျင်စေမည့်စကားကိုပြောဆိုနိုင်ချေပို၍များလေဖြစ်သည်ရှင်ရာကုတ်ကယုံကြည်သူများကိုနာကြားခြင်းဟာလင်းမြန်ကြပြီးစကားပြောခြင်းဟာ၎င်းအမျက်ထွက်ခြင်းဟာနှေးကြရန်တရိပ်ပေးထားခဲ့သည်ယာကုတ်အခန်းကြီး1အငယ်19စောကားပုတ်ခတ်သောစကားကိုပြောခြင်းထက်နားထောင်ယုံသာနေသောအချိန်သည်တာ၍အန္တရာယ်နည်းပါသည်တင်းနှုတ်မှထွက်လာသောစကားလုံးများအကြောင်းကိုအသေးချာစဉ်းစားဆင်ခြင်ပါခရိယာများသည်အခြားသူများအားအကျိုးပြုစေသောစကားတိဆောက်စရာဖြစ်စေသောစကားနှင့်ကျေးဇူးတော်ကိုယူဆောင်ပေးသောစကားများကိုသာပြောဆိုတင်ကြသည်အေဖက်အခန်းကြီး၄အငယ်29တင်သည်စကားလျှော့ပြောရန်လိုအပ်နေပါသလားတင်အသုံးပြုသောဟာတအမျိုးအစားကိုတင်သာ၍တရေထားရန်လိုအပ်နေပါသလားတင်သည့်စကားများသည်အခြားသူများအတွက်တိဆောက်စရာကောင်းသောစကားသို့မဟုတ်စိတ်နာစေသောစကားများဖြစ်မဖြစ်တင်အကဲဖြတ်နိုင်ရန်အတွက်တင့်ကိုကိုငေဖေးမရန်တန်ရှင်တော်ဝိညာဉ်တော်အားတောင်းခံပါ